ghost story world channel ကိုချက်ကင်အပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ထောင်းလွင့်တင်ဆက်ပေးချင်တာကတော့ဆိုင်ရီတူတရိဆက်ကဤတာထားတဲ့နေမိန်ဒရငရေတွင်းဆိုတဲ့စိတ်ဝင်စားဖို့အပိုင်း၃၀သတိမိုင်းကိုထောင်းလွင့်တင်ဆက်ပေးမှာဖြစ်ပါတယ်။ဒီတော့ကျွန်မတို့ရဲ့ဇာတ်လမ်းကိုစလိုက်ပါတော့မယ်။ကျမတို့အခိုင်မာရှင်။နောက်တစ်ခေါက်အိပ်ပျော်နေရမှာပြန်နိုးလာတဲ့အခါအနံတစ်ခုကိုရတဲ့အတွက်လက်နဲ့ဆန်းကြည့်လိုက်ရ ရည်တိချင်းကရောက်နေမှမသိရတဲ့ပေါမုံတလုံးနဲ့ရေတစ်ခွက်ကိုတွေးရပြန်နေအခုလိုချင်းမျိုးမှာအရင်အသာတောက်တွေထဲမှာအစိပ်ပါစီအောင်တော့ကျေးစုတန်းသွားနဲ့စားတော့ရမယ့်အချိန်နေမျိုးဒါကြောင့်သူတွေထူးထူးစဉ်းစားမိတော့ပဲပေါမုံနဲ့ရေခွက်ကိုယူစားတော့ပြစ်လိုက်တယ်။ငါ့ကိုသူတို့သေးစေချင်တယ်လို့မသေးမချင်းတော့အခုလိုပဲဒီတွင်းထဲမှာထားပြီးမသေးအောင်တွေးမွှေးထားအောင်မှမသိပါဘူး။အဲလိုနဲ့တွေးမိတဲ့စားတော့ပြတဲ့အခါတခုခုကိုတရေပြုတ်မိလိုက်တယ်။ အစာတောက်ထဲမှာအစိမ့်တော့မပါဘူး။ဒါပေမဲ့လေမူးရည်စိတဲ့စေးတမျိုးပါလာရင်ရှိတယ်။အစာတောက်ပြရနဲ့ရင်းထဲမှာတလန့်လန့်ဖြစ်လာတယ်။အဲဒီလိုဖြစ်နေစမှာအမောင်ထဲမှာသွားလာနေတဲ့ပုံရိပ်တူကိုမြင်လာရတယ်။တခြားရောမဟုတ်ပါဘူး။မကောင်ဆိုးအရရဲ့ကြောက်စရာကောင်းတဲ့ပုံမှန်ဒရံကိုတွေးမိရကျဉ်းတာဖြစ်နေတယ်။အင်းတဏီနဲ့မသိတော့နောက်ထပ်တဏီနဲ့သိအောင်ကြံစီပြန်ပြီ။ဒီတစ်ခါမသိရင်ဘလို့နီးမျိုးတွေထက်လာအောင်လည်းမသိပါဘူး။အဲဒီလိုတွေးမိတဲ့ နောက်တော့ဘလို့မမတက်နိုင်တော့ပဲနေရ마ရင်ခွေလဲကြတော့လိတော့တယ်။နောက်တစ်ချိန်ပြန်နိုးလာတဲ့အခါမှာအလင်းရောက်နေလို့မြင်ရပြန်တယ်။ဒီတစ်ခါလဲသူတို့နေရဟန်မကျပြန်ဘူးဆိုတော့နောက်ထပ်ဘလို့နိမျိုးတွေတုံးပြီးတော့နှိပ်စက်အောင်လည်းမသိဘူး။လာကျန်တာတာလာပြီးတော့ငားတေတူဖြစ်နေပြီဆိုတော့ကျန်တာရကငားအတွက်အေးမကြည့်ပါဘူး။အဲ့လိုတွေးပြီးအချိန်လေးကိုကြည်နေတယ်။ဏီမောင်ကနောက်ဆုံးချိန်လေးကိုသဘောပေါက်သွားပြီးစိတ်ထဲမှာလဲရည်ပြက်ဆုံးဖြတ်ချက်တစ်ခုကိုချလိုက်တယ်။ သိရကြခြင်းအတူတူတော့သူတို့ဘာတတ်တာတော့မခံလို့တော့ပြီကိုအသက်ကိုကိုဘာသားကိုတတ်ပြီးသိရခြင်းအားပို့ပြီးတော့ကောင်းမိလိမ့်မယ်ဒါအပြင်တပြေပြေညံပန်းနှိတ်စမ်းမှုနဲ့သိရမယ်စာချက်ချင်းသိရတာကပို့ကောင်းတယ်လို့စိတ်ထဲမှာထင်နေယူစားတဲ့အတွက်တွင်းနဲ့ကြီးအနည်းကိုရှောက်သွားနေတော့တယ်တွင်းနဲ့ခန်းမှာရပ်ထားလိုက်တယ်အဲရီခိုင်းမှာပင်တန်ပြားချက်တွေဟာလက်တကန်းကွာဝေးကိုယောင်းလာတယ်အပူရှင်ကလည်းမြင်ကြတဲ့မြင်လာပြီးအပူရှင်ပူများလာတဲ့အတွက်အသားရီမှာညှော်နေထွက်လာတယ် ကိုယ်မှာပတ်ထားတဲ့အဝိစာမှမိထားတောက်တော့မလို့အခုံးငွေတွေထွက်လာတယ်။ဘာမှရွေးချယ်စရာအကြောင်းမရှိတော့ပေ။စိတ်ကိုဆုံးဖြတ်ပြီးရနောက်ရှိတ်မှရှည်နေတဲ့တွန့်နေကြီးကိုခုံဆင်းလိုက်လေတော့တယ်။အဲ့ဒီအချိန်မှာပဲတရီလက်သွားတဲ့မျက်စိတွေမှာအမောင်တို့တွေဖုံးလန့်သွားလိမ့်ပြီးဝေးလံလာတဲ့နေရာမှာခေါ်နေတဲ့တောင်းကြရတယ်။ဘယ်နေရာခေါ်နေတယ်ဘယ်သူခေါ်နေမှန်းတော့မသိရပေ။ခဏကြောင်တော့ခေါ်တဲ့ကတပြေပြေနဲ့နေလာပြီးကြားနေရတဲ့ခေါ်တဲ့က တပြေးပြေးချင်းနဲ့နီးလာတဲ့အတွက်ဘု து အံပြင်းမှစိတ်ထဲမှာတဒိရရသလိုဖြစ်လာတယ်။ကိုနီမောကိုနီမောတေးကြသွားပါပြီ။ခေါ်နေတဲ့တန်ကသူ့ရင်နဘေးမှာဖြစ်တဲ့အတွက်မျက်စိဖြွင့်ကြ ян ကြိုးစားတယ်။တော်တော်နဲ့ဖွင့်ပြပြီ။ငါဘဲကိုရောက်နေရပါလေ။အဲဒီလိုလေတွင်းနေမိတာတွင်းနဲ့ကြီးတွင်းကနောက်ဆုံးခုန်ချလိုက်တဲ့ဖြစ်ချက်ကတော့ပြန်ပြီးတော့တဒိရရနေတယ်။တွင်းနဲ့ကြီးရဲ့ကြတဲ့ပြီးတော့ဘဲဘွားရောက်နေပြီလေ။ပရာလောကရောက်ပြီးတော့ ပရာလေ <S <S ာကသားရဲ့တွေ့နေရပြီလားစိတ်ထဲမှာတခုပြီးတခုစဉ်းစားနေစံမှာခေါင်တံကိုထပ်ပြီးတော့ကြားဟပြန်နေကိုနီမကိုနီမသတိရလာပြီလားယခေါင်ရတဲ့တံကဟန်လင်းရတဲ့တံမျိုးဖြစ်နေဒါကြောင့်ပိတ်နေတဲ့မြေခုံတစ်ခုကိုစူးစမ်းပြီးတော့ဖွင့်ကြည့်တယ်မျက်လုံးပွင့်သွားတော့စူးရှတဲ့အလင်းရောင်ကမျက်လုံးထဲကိုဝင်လာတဲ့အတွက်ပြန်ပိတ်ထားလိုက်ရတယ်မောင်သတိပြန်ရလာပြီလားဒီတခါတော့ အသင်အားကြောင်းရုံတယ်မဟုတ်သေးပဲနဲ့ပွေဖတ်လှုပ်ရမ်းနေတဲ့ထိတွေ့ကတရိပ်ပြူမိလာတယ်။နောက်တစ်ချိန်မျက်စိဖြွင့်ကြည့်တော့စုရှတဲ့အလင်းရောင်လေးအတူသူ့ဥပမာနဲ့မိုးကြည့်နေတဲ့ဟန်လေးမျက်နှာကတွေ့ရတယ်။မဟန်လေးအခုပဲရောက်နေရလဲ။အခုကျမတို့အခန်းတစ်ခုထဲမှာရောက်နေကြတာ။ဒါဖြင့်ကိုမတိဒေယူပေါ့လေဟုတ်လား။သူမကမျက်ရည်ဝိုင်းနေတဲ့အကြည့်နဲ့ကြည်ကာဥကောင်းကိုခါပြရတယ်။ဏီမောင်ကလဲနေရာမှာထိုင်ရန်ကြိုးစားတယ်။ ဒါကုလုံးမီးလောင်ခံထားသကဲ့သို့ဆက်ပြင်းပြဖြစ်ပြီးနာကျင်ကြိုက်ခနေတာဒါအပြင်ကိုဝေါ်မှာအနှမ်းသက်တမျိုးရနေတယ်အသေးချသတိပြုကြည့်ရဲအခါစိမ့်နံ့တမျိုးဖြစ်ပြီးတယ်သူသတိမရခင်ဒါကုလုံးဆေးရည်တမျိုးလိမ့်ပေးထားခဲ့ဟန်ရှိတယ်ဒါကြောင့်အတန်အသင့်တက်တာနေကျတာဖြစ်တဲ့သူကလဲနေရမှာထိုင်ရန်ကြိုးစားတော့ဟယ်လင်ကပြုတ်ထူပီးတယ်အဲ့ဒီခါကျမှအခန်းချိန်ကိုကြည့်ရတယ်ပရင်ပောက်တွေမှာတန်နိုင်တွေစိုက်ထားပြီးတော့ ဝင်ပ <chat> <Talk> ေါက um. ်တ um. ံခါးချက်ကြီးကိုပိတ်ထားတဲ့အခန်းတစ်ခန်းနဲ့မှာရောက်နေနေချင်တာဖြစ်နေတယ်။အဲ့ဒီအခန်းနဲ့မှာပြည့်စည်တုံးဆောင်တော့မြများစာစာမရှိပြီ။ရေနဲ့စားတော့ဆရာတွေတင်ထားတဲ့ခုံတစ်လုံးနဲ့ထိုင်ဖို့တချို့သာရှိတာ။နယံမှာမေးရိုင်းတွေကိုထွန်းထားတဲ့ဟယ်လင်ကကဒင်စွန်းမှာဝင်ထိုင်နေနေချင်တာဖြစ်နေတယ်။ကိုရိုဘယ်နီယောရောက်နေရလေ။ကျမတို့ဆူလ်တန်စော်ပိုင်းအကျဉ်းသားဖြစ်နေကြတာလေ။ဒါဖြင့်ကိုအသက်မတည်သေးတာအမှန်ပဲပေါ့နော်။မာမတည်သေးပါဘူး။ ဒါကြောင့်ကျမနဲ့အခုလိုပြန်တွေ့နေရတာပေါ့ဒတ်တဟန်လေးကရောဒီလိုဘယ်လိုရောက်လာတာလဲလီမတ်ရောရှိသေးရဲ့လားရှိပါသေးတယ်။သူလည်းအကျဉ်းသားဘဝရောက်နေတယ်။ကျမတို့လည်းထွက်ပြေးကြခဲ့ပေမဲ့မလွတ်ကြပါဘူး။သူတို့ကပြေးမဲ့ပေါက်တီကိုပြေးပြီးတော့ဖမ်းတာနောက်ဆုံးတော့ဖမ်းမိသွားပြီးဒီနေရာရောက်နေကြတာပဲလေ။ဟန်လင်တို့ဖမ်းတာကက်စပါမဟုတ်လား။သူ့ပရောကားကြောင့်ကျမတို့အခုလိုဒုက္ခမျိုးနဲ့ကြုံတွေ့ရတာပေါ့။အဲဒီလူကကျမနဲ့သွေးသားတော်ဆက်ပေမဲ့တကယ်ကိုလူယုံမှားတိောက်ဖဲ။ ဘာလို့လဲတတက်တွင်းနဲ့ကြည်တဲ့ကိုခေါ်ချလိုက်ပြီးတော့ဒီနေရာဘယ်လိုရောက်နေရလဲကျွန်မလည်းမသိပါဘူးတတော်ဝဒီခန်းထဲခေါ်လာတော့မှမောင်ကိုတွေ့ရတာပဲလေမောင်သတိမေ့နေတာနှစ်ရောင်ရှိနေပြီဒီလိုနဲ့နောက်တစ်နေ့မနက်ပိုင်းချိန်ရောက်တော့မှပြန်နိုးလာကြတယ်ကြိလိုက်တော့ဟယ်လင်ကသူ့ရဲ့နှစ်ပီမှခွေခွေလေးအိပ်ပျော်နေတာကိုတွေ့ရတယ်။အဲဒီနေ့မနက်ပိုင်းချိန်မှာတော့တရုတ်နေတဲ့အခန်းထဲကိုကက်စပါနဲ့တခြားလူ၂ယောက်တို့ရောက်လာတယ် Gaspar နဲ့ Pala တို့နှစ်ယောက်တော့မှစော်ဝိုင်းရဲ့လူယုံတော်နှစ်ယောက်ပင်ဖြစ်ကြတယ်။အဲဒီနောက်နေမောင်နဲ့ Helen တို့ပါကလတိုင်နေမှာထိုင်စီပြီးတော့သူတို့ဖြစ်စေခြင်းတဲ့ကိစ္စတွေကိုပြောပြတယ်။ဘယ်လိုလဲကိုနေမောင်အခြေအနေပြန်ကောင်းလာပြီမလား?ကျောက်တတတ်မှာတော့ခမည်းလူလူမျိုးတိတိယောင်ဖက်တွေ့ပူးသေးတယ်။ခမည်းသတ္တိရှိတဲ့လောက်ကြင်ရင်ဖိုင်နဲ့အတောကိုကောင်းပါရဲ့။နေမိန်တရာငရဲတွင်းထဲကိုခြောက်လိုက်ပြီးရင်ဘသူမှအသက်ရှင်နိုင်တဲ့အပေါ်ပြန်မရောက်နိုင်ဘူး။ဆူဒန်စော်ဝါကအပြစ်ရှိတဲ့သူတွေကိုအပြစ်ပေးဖို့ ကြာကြာနော်ပြင်ဆင်ထားတာပဲလေအဲ့ဒီတွင်းနဲ့ရောက်သွားတာနဲ့တခြားဘလို့အံ नीय မမတွေ့ရခင်ပါပဲကြောင်လွန်းလွန်းငေးတန်းပောင်းအော်ဟစ်ပြီးအသက်ပြောက်သွားတဲ့သူတွေအများကြီးပဲအဲ့လိုမှမသေးနေတော့မှအမောင်ထဲမှာစံတဝါဝရှောက်သွားရင်တွင်းနဲ့ကြီးရဲ့ချော်ကျပြေသိကြတာပဲလေအဲ့လိုမှတွင်းနဲ့ကြမသိရင်လေညီကြွက်ကြီးတွေ깟ဖြက်စားတော့တာနဲ့ဒဇစီဖြစ်သွားတာပါပဲကြွက်တီရန်ကလွတ်ရင်တော့ဓားဆက်ကြီးနဲ့追ပြီးတယောက်စီမှန်ထားတာလူတွေမှဟုတ်ရဲ့လားဗျာ လူလူချင်းတက်ချင်တယ်တခါနဲ့တက်ပလိုက်လို့ရတာပဲအဲလိုညံ့ပန်းနှိမ့်ဆက်ပြီးတက်တယ်ဆိုတာလူမဆန်တဲ့လူမျိုးပဲလေ။ဘာပဲဖြစ်ဖြစ်ပေါ့ဗျာဆူဒန်စော်ဘွားကတော့သူစီစဉ်ထားတဲ့တွင်းတက်ကြီးတွေမှာလူတွေကြောက်လန့်ပြီးတော့နှီးမျိုးမျိုးထိတာကိုကြည့်ပြီးသဘောကျနေတာဗျ။ဓာတ်ဆက်ကြီးနဲ့လှုပ်သွားရင်တောင်မှနောက်ဆုံးမိတိုက်ထားတဲ့တံပြားတွေနဲ့ညှက်ပြီးတော့တေးရတာပဲလေ။ဒါထက်နေပါဦးမြတ်တွင်းတက်ကြီးတွေကိုခုံဆင်းတဲ့လူတိုင်းထိသေးဆိုတော့ကြောက်လဲခုံဆင်းခဲ့တာပဲ။ဘာကြောင့်မသိတာလေ။ ခင်မလို့လူကဘယ်အသေးခံလို့ဖြစ်ပါမလဲဗျာတကယ်လို့တေးမဲဘေးနဲ့တွေ့ရင်တွင်းတဲ့ကြီးရဲ့ကိုုံဆင်းမယ်ဆိုတာច ው တူကទីပါတယ်ဒါကြောင့်ចုပ်ကခမားခုံမဆင်းခင်အချိန်ကကျိုးပိုက်တစ်ခုတတ်ထားလို့မသိခင်တာပေါ့တတ်မဲ့ကိစ္စပဲဗျာတမင်အချိန်ဆွဲနေသေးတယ်ញញံသေးသွားတော့မအေးပေဘူးလားခမားទីလို့ဖြစ်သေးဘူးလေခမားအတုံးချစရာရှိသေးတယ်ဗာလေမဟုရចောက်ထះကလျှော့ဝက်ချက် டியோ အပြည့်ထုတ်ခိုင်းလို့မလွလားတေးကြံទីသွားပါစေ ခင်ဗျားလိုရောက်မရောက်ကြောက်ကြတဲ့သူတွေကတော့ဘယ်တော့မှလောက်ပြီးမှမဟုတ်ဘူး။ကြောက်ပြောရင်ခင်ဗျားတလူညင်းမယ်ဆိုရလေကြိုပြီးတော့သိပါရယ်။တကယ်လို့နောက်တစ်ခါငရဲတွင်နဲ့ခြိုက်ရင်လေကြောက်မဲ့သူမဟုတ်မှန်းလည်းသိပြီးသားပါ။ဒီတစ်ခါတော့ငရဲတွင်နဲ့ကိုခင်ဗျားဥချမှာမဟုတ်ဘူးလေ။နေမိန်တရငရဲတွင်ဆိုတာခင်ဗျားလိုကြက်ခိုင်မှုရှိတဲ့လူတယောက်အတွက်လွမြောက်နိုင်ပေမဲ့လို့သူ့လိုနှုန်နေတဲ့လူတယောက်တော့ဘယ်လိုမှမစဉ်းစားဝင့်လာအောင်ပါပဲ။ကြောက်ပြောတဲ့စီစီုံမလိုက်နိုင်ဘူးဆိုရင်သူ့ကိုငရဲတွင်နဲ့ကိုခြလိုက်မယ်။ပြီးတော့မှ ခင်ဗျားတပည့်တယောက် ਨੇ ခင်ဗျားလှည့်ပြောင်းออกมาပဲအခုတော့ကြိုးပြောထားမယ်เนาะဒီတစ်ခါထပ်ပြီးတော့ညှင်းဆက်မယ်ဆိုရင်ငရဲအတွင်းနဲ့မကြောက်ແပြင်းมาမဟုတ်တော့ဘူးဆိုတာခင်ဗျားစိတ်ထဲမှာဆွတ်ဆွတ်မြည်မြည်တည်ထားလိုက်ပါအဲဒီလိုကက်စ်ပါကအေးဆက်มาကြောင်းနေရဲ့အတန်မြို့နဲ့တရိပ်ပြေးလိုက်တယ်နီမောင်ကစီးကရက်ကိုမိညိဖြောင်းရင်းနဲ့လေးလေးနက်နက်စန်းစားနေတာသူတယောက်ထဲတည်ရရင်တော့အเจ้าမဟုတ်ဘီဂျားရဲမှာဟယ်လင်နဲ့လီမတ်တို့နှစ်ယောက်ပါတည်ရမဲ့ သောယောက်စလုံးတည်သွားမှမယ်ဆိုရင်အချိုးရှိမှမဟုတ်တော့ပြီစင်းစားပေါ်ကိုနီမောင်ရဲ့အခုကျုပ်တို့ပြရဲ့ခွင့်ရခမရတို့တိုင်နောက်ဆုံးခွင့်ရပြီငရဲတွင်ကြီးတွေကအတွေ့ကြုံနေကိုခမရလည်းတိတ်ခဲ့ပြီရောပေါ့ခမရလူလူတယောက်တောင်မခံနိုင်ရင်သူ့လူနုနေတဲ့သူဆိုရင်တွင်နဲ့ယောက်တာနဲ့ချက်ချက်တိတ်မှမဟုတ်တာပဲလीတည်တော့ပါရေးလေဟန်လင်းကကျုံနဲ့တွေ့တာတော်စက်တော့သူဘယ်လောက်စိတ်ဓာတ်မှာကြောင်းမလဲကြောက်တိပါတယ်ဒါပေမဲ့သူက ဒီရဲတွင်จောက်လုံးဝမသိသည်လို့အခုလို့ပြောနေရပဲလေခမဘာဖြစ်စီခြင်းတာလေပြောပါဓလောသဘောဖောက်တော်တော့လေပုတ်ကောင်းတာပေါ့ဗျာကျုပ်ကလည်းခမလို့လူတယောက်ကိုအเจ้าမတ်မသိစဲခြင်းမအောင်ကျုပ်ဖြစ်စီခြင်းတာတော့မဟုရจောက်တရားလေးဝဲချက်တွေကိုခမဖောက်ထုတ်ပေးဖို့ပဲအဲ့လိုဖောက်ထုတ်ပေးရင်ကျုပ်တို့ကဘယ်လိုခွေးမျိုးထိုက်ရမှာလေရလာတဲ့အချိုးမြတ်တွေတွေရတချို့တဝက်ကိုခမတို့ခွဲပေးပါမယ်လို့ခတိပေးပါတယ်အဲ့ဒီပစ္စည်းတွေမလို့ခြင်းမအောင် ခင်ရစီယာတခုပဲလူချင်တယ်။ဘာများလဲဗျာပြောပါတတ်နိုင်တာဆိုရင်တော့လေပေးဖို့ဝမ်းမလေးပါဘူး။တခြားတော့မဟုတ်ပါဘူး။အင်္ဂလန်မှာမှခင်ရနဲ့ဟယ်လင်းနာမည်နဲ့အထားတဲ့အငွေပစ္စည်းတွေကိုဟယ်လင်းနာမည်နဲ့လွှဲပေးမယ်ဆိုရင်တော့မဟုတ်ရကြောက်တရားလေးဝက်ချက်တီကိုပို့ပြီးခင်ရတို့လူချင်တဲ့ယရနာကိုရှာပေးမယ်လို့သဘောတူတယ်။ကောင်းပြီလေ။ခင်ရတို့နယောက်ချင်တယ်ကိုလေရိမ့်မီတန်ကလာရိမ့်မီနေပြီဆိုတော့ကျောင်းရဲ့ရပိုင်ခွင့်တစ်ဝက်ကိုလွှဲပေးဖို့သဘောတူပါတယ်ခင်ရဘက်ကဒါကိရတီပါစေနော်။ အဲ့လိုပြောဆိုကကက်စပါကအခန်းထဲမှာပြန်ထွက်သွားနေတော့တယ်အဲရီကာကဂျမဟယ်လင်ကမောင်ရပါเจ้า तू ပြောတော့လက်ခံလိုက်ရတာလေကျမတည်သွားတော့ဘာเจ้าလေအဲ့လိုမဟုတ်သေးဘူးဟယ်လင်ရဲ့တို့သက်ချင်လို့ချက်ချင်းတည်သွားတာနဲ့ဆိုရင်အသက်ရှင်ွေရနေတော့အခွင့်ရရနဲ့လုံးအောင်ကြိုးစားခွင့်ရနိုင်တာပေါ့နောက်ပြီးသူပိုင်တဲ့အမွေတော်လည်းရတာပေါ့ကျမကဒီဖြစ်စရည်လည်းမမှတ်မောပါဘူးဟယ်လင်တပောင်းမှောင်တည်ပါတယ်ဒါပေမဲ့ကိုရတဲ့နဲ့အခွင့်ရဆိုတာ ပဲနိနေပဲဖြစ်ဖြစ်ရအောင်ယူနိုင်ရတယ်အဲလိုမှမဟုတ်ဖ ೇನೆ ကိုညံ့လို့တခြားလူတွေထဲပတ်သွားမိဆိုရင်ကို့အတွက်နှစ်ခါနဲ့နာမှာပေါ့ကျမကတော့ဒါမျိုးတွေလဲနားမလဲပါဘူးဖြစ်နိုင်ရင်တော့သူတို့နဲ့ဝေးအောင်အမြန်သွားချင်တော့တာပါပဲမကြခင်တော့လွတ်မြောက်ခွင့်ရမှာပါအချိန်လေးကြည့်ပြီးကြိုးစားရင်မဖြစ်နိုင်စရာဘာမှမရှိဘူးဟယ်လင်းနေနေစိတ်တင်းထားဖို့ပဲရည်ကြည်တာကျမစိတ်အာငေတဲ့သူတူတယောက်တော့မဟုတ်ပါဘူးနောက်ပြီးတော့မောင်လည်းကျမနဲ့တူတူရှိနေမှာပဲလေဒါမှအားနာစရာမရှိပါဘူး အဲ့လိုပြောပြီးနေမောင်ရင်ဝင်လေးကိုတူးဝင်လာရာတူမကိုလီကိုဖတ်ပြီးနှစ်သိမ့်မှုပေးရောက်နေတော်တယ်။နောက်တနေ့မနက်ပိုင်းမှာတော့ခရီးဆွားထရံပြည့်စင်ကြနေတော်တယ်။ဆူဒန်ဆော်မာကသူတို့ခရီးထွက်ရန်အတွက်လိုအပ်တဲ့ပစ္စည်းတွေကိုလိုလေသေးမရှိအောင်လို့စောင်ရွက်စီမံပေးနေတယ်။နေမောင်ဟယ်လင်နဲ့လီမတ်တို့သုံးယောက်ပြင်ကက်စပါဦးဆောင်တဲ့အဖွဲ့မှလူ7ယောက်ခန့်လိုက်ပါကြလာနေတယ်။အဲ့ဒီထဲမှာဆော်ဝါရဲ့လူ young တော့အဘီဒူလာစိုးသူပါပါပြီးကက်စပါနဲ့အတူ သူတို့ကဒုက္ခပေးထားတဲ့ခြန္ဒရာကူပါပြန်ထရရတဲ့အတွက်လိမ့်မတ်မှာမကြေမနပ်နဲ့အောင်ဖြစ်ပြီးအန်တကျိကျိဖြစ်နေတာ။မောင်ကျမတို့တို့ရဲလက်ကလွတ်နိုင်မှာမလားယ။အချိန်တန်တော့လေလွတ်မြောက်အောင်ကြိုးစားကြရမှာပေါ့။ကံကောင်းထမလို့တေရင်းနေအောင်လွတ်လာမှာတော့ပူစရာတော့မရှိတော့ပါအောင်ဟယ်လင်းရဲ့။ကျမရောမောင်တစုံတစ်ခုဖြစ်သွားမှာမဟုတ်။တိတ်ပြီးတော့စိုးရိမ်မိတာပဲ။ဒီလိုညဉ့်မျိုးမှာမောင်းတာမရှိတော့ရင်ကျမဘွားရောမတွေ့ဝင့်ကြရပဲနော်။အဲဒီတော့လေစိုးရိမ်နေပါနဲ့ဟယ်လင်းရဲ့။ စိတ်ထះအဲ့လိုကြုံတွေ့နေတော့စိတ်ထဲမှာတဝက်လေးနေရပေါ့အခုတော့မှခက်ခဲတဲ့အရာတခုရလာခဲ့ပြီမဟုတ်လားဒါလည်းဟင်ကက်စပါစီကအမွေလွှဲတဲ့စာချုပ်စာတမ်းညရလာခဲ့ပြီမလားအဲ့လိုရလာတာရွေကြက်တဝက်အောင်မြင်တယ်လို့ပြောနိုင်တယ်မဟုညာเจ้าကမူလနဲ့ဖျားเจ้าကပြန်ဖို့ပေးပြီးပြီဆိုရင်တော့ဝတ္ထုရယ်ပြီးတော့မှာပဲလေလွယ်မလားလောကမှာလူကျင်တဲ့အရာမှန်သမယတွေထဲမှာဒုက္ခလွှဲပြီးကျနာရီရ မမလွယ်လွယ်ရရဆိုတာမရှိပါဘူးလွယ်လွယ်ရတာမှန်သမျက်လေတန်မှုမရှိဘူးလေအဲဒီတော့ဘာပဲဖြစ်ဖြစ်ကိုလိုချင်တာရှိနေရင်တော့ဒီလိုပဲစူးစမ်းရွာမှာပဲအဲဒီလိုပြန်ပြောတယ်ဒီလိုနဲ့ခရီးဆက်ခဲ့ကြရမွန်းတည့်ချိန်နောက်မှာတဟုတ်တွေရှိတဲ့နေရာတစ်ခုကိုရောက်သွားကြလေတော့လေဒီနေရာရောက်ပြီဆိုတော့ဘလို့ခရီးဆက်မလဲအမတ်နဲ့အမတ်သားပြထားတဲ့ဂူပေါကြီးတစ်ပေါက်ကိုရှာရမယ်မြောက်ဘက်ကဂူပေါဝဝလဲထားတယ်လေအခုရောက်နေတဲ့နေရာအရှိဘက်ကိုတမိုင်ကျော်လောက်သွားရင် အိမ်မှာအတော်ကြီးရဲ့ကြောက်ခုပေါက်ကြီးတစ်ပေါက်ရှိနေပြီ။ကျောက်တစ်ခေါက်ရောက်သွားလို့အထဲဝင်းကြည့်နေဘူးတဲ့။အတွင်းမှပါရရှိတယ်လေ။ဂူောက်ထេរတော်အများကြီးတွေ့ခဲ့ရတယ်။ဘဲခုပေါက်ထဲဝင်ရမှန်းလည်းမသိ။အတွင်းမှပါရရှိမှန်းမသိရနဲ့ပြန်ထွက်ခဲကြတာ။တခုတော့တတိပြုံးမိခဲ့တယ်။ဂူပေါဝါနဲ့မနေမွေ့နေရမှာတော့လူယောစုတွေနဲ့ကလောက်ရိုးတွေပါတွေ့ခဲ့ရတယ်လေ။ဒီလိုနဲ့ကြောက်တောင်ပုံရောက်သွားတော့မှနရယန်ရှိရာဘက်ကိုမှန်ပြောင်းနေပြင်ကျကြလာနေတယ်။ ခနှစင်ကျဲပုံတရံဖြစ်နေတဲ့ဂူဘဝတွေကိုအစင်တိုင်းတွေ့မြင်ရခြင်းသာဖြစ်ပေတယ်။ဟုတ်ပြီ။ခနှစင်ကျဲဂူဘဝတွေတွေ့ရပြီဆိုတော့ဥကောင်းပိုက်မှရှိတဲ့ဂူဘဝတွေဝင်ရမယ်။အဲဒီလိုတေချာမှတ်ထားခဲ့ပြီးရတဲ့နောက်အောက်ကိုပြင်ဆင်လာခဲ့တယ်။အမှတ်အသားပြုထားတဲ့ဂူဘဝမှာသူတို့ရောက်နေတဲ့နေရာရဲ့လက်ဝဲဘက်မှာရှိနေတာ။အချိန်နဲ့ထိုးပြီလား။ဟိုမှာရှိတဲ့ဂူဘဝတွေဝင်ရမယ်။ဒီဂူထဲမှာမကူပင်းရဲ့နန်းစီရင်နာတွေရှိနိုင်တယ်။တခုတော့ရှိရနော်။ ဒီဂူရဲကိုဝင်တဲ့အခါမှာအန်ဒီအိနဲ့တွေ့ရနိုင်တယ်ဒါကြောင့်လက်နက်တွေကိုစနစ်ပြင်ထားပါအဲ့ဒီစကားကြောင့်လှုပ်လှုပ်ရွရဖြစ်သွားကြတယ်ဏီမောင်ကကက်စ်ပါနီကိုတွားပြီးတော့ခမရုံးလူချင်းရဲ့ရန္နာရီမကြခင်တွေ့ရမှာပဲသူ့ကိုယ်မဟုရကြောက်ပြတ်ပြေးထားပါဘာအတွက်လဲဒီကြောက်ထဲမှာလဲညွတ်မြေပုံပါတယ်ဒီဂူထဲမှာလဲညွတ်မြေပုံပါပဲသွားမဲ့ဆိုရင်အန်ဒီအိနဲ့တွေ့နိုင်တယ်ရန္နာရီရှိရစီလေတော်တော်နေရမှာမဟုတ်ဘူးလေ အဲလိုပြောတော့မှကက်စပါကအဲ့ထဲမှာထိတ်ထိတ်လာတယ်မဟုတ်ရเจ้าကထုတ်ပေးလီတော့တယ်။ဒီလိုနဲ့ဂူတွင်းကဝင်နေကတဏှာရောက်တော့သရုပ်ဝင်ရမဲ့ဂူပေါင်းဝကရောက်တော့လီတော့တယ်။သို့တုံလေဂူတွင်းမှာအတန်တချို့ကြားနေရတဲ့အတွက်မဝင်သေးပဲနဲ့စောင့်ကြည့်နေတယ်။ဘာတတ်နိုင်လဲ။ဂူထဲမှာတခုခုရှိနေရဲ့ပုံပဲ။အဲ့တော့ဘယ်လိုလုပ်ကြမလဲ။နေဘမဝင်မဲနဲ့အချိန်နေစောင့်ကြည့်ပြီးတော့ညဘရောက်တော့မှဝင်ကောင်းလိမ့်မယ်နော်။ တကယ်ပြ so bi, ere, oo, ve, ေ o, ာဆိုတိုင်းပင်ပြီးဂူဘွားဝါနဲ့မနီးမွေးမှရှိတဲ့တခြားဂူဘွားဝါတခုတွင်ကိုဝင်နေကြလေတော့တယ်။အဲဒီလိုနားရတဲ့အချိန်မှပင်ပါလာတဲ့အစာတောက်တွေကိုစားတော့တယ်။ဂူထဲမှာမှောက်နေတဲ့အတွက်နေပက်လာညချိတ်လာမတိနိုင်ကြတော့ဘူး။အဲဒီအချိန်မှသူတို့ဝင်ရမယ်ဂူဘွားဝါကနေမဲမဲတဲ့တဏှင်တွေအဆူလိုက်ပြုံလိုက်ထွက်လာကြတော့လန့်မြည်လိုက်ရတယ်။ဒါကောင်းနေလေညားလာီလားသွေးဆုပ်လင်းတော့ဖြိလိုက်မယ်။သူတို့နဲ့တွေ့ရင်တော့လူမပြောနဲ့ကလောက်တွေတောင်ချက်ချင်းထိတ်သေးသေးသွားနိုင်တယ်လေ။ ဒါလို့နဲ့ငင်းရပိုင်ချင်းရောက်တော့တကောင်မှမထွေရတော့ပဲ။ကဲ၊ဂူရဲဝင်ကြရအောင်။အဲ့လိုပြောပြီးလင်းတို့တွေထွက်လာတဲ့ဂူပေါက်တွင်းကိုဝင်ကြတယ်။ဒါလို့နဲ့သူတို့တွေဂူရဲရောက်တဲ့အခါမီမောင်ကတောချောင်ကြီးခုံကူသွားတဲ့နေရာဘက်ကိုမိရောက်နဲ့ထိုးကြည့်လိုက်တယ်။တက်ပင်နဲ့တဲတဲ့နေရာလောက်မှာအပြင်ကိုထွက်နေတဲ့ကြောက်စွန်တစ်ခုရှိနေတာ။တကယ်လို့သာဒီဘက်ကမှတက်ပင်ကိုတစ်ဖက်ကြောက်စွန်ပေါ်ကြောက်အောင်လို့ခုံလဲနိုင်မယ်ဆိုရင်တော့သူတို့တို့ကတရာပြည့်အတုံးပြူနိုင်မယ်။ အဲ့ဒီတစ်ဖက်ကန်းကိုကူးမဲ့သူတွေမှလည်းအဲ့ဒီနေရာတိုင်းပဲပြုတ်လုနေမယ်။ထုံနေကြမှာအလင်းရောင်မရှိတဲ့အတွက်ကြောက်ကဗားပေါ်မှာပဲနားကြပြီးနောက်တနည်းမနက်ပိုင်းမှာပဲအလင်းရောင်ရှိတော့မှတက်ပင်လှရံပြင်ကြတယ်။အရေးကြီးဆုံးကတက်ပင်လဲကျသွားတာနဲ့ကြောက်စွန့်ဘုတ်ကိုတည့်တည့်ကြာရင်အရေးကြီးတယ်။မဟုတ်ရင်တော့ကြောက်ထဲကိုပြုတ်ကြပြီးအလဟသဖြစ်သွားပြီလေ။ဒါကြောင့်တက်ပင်ချင်းရင်မှအပြတ်သေးခင်မှာဘေးတစ်ဖက်တစ်ချက်မှကျိုးရည်နဲ့တွဲထိန်ပေးထားပြီးအပင်ချင်းရင်မှဖြတ်လိုက်တယ်။ တက်ပင်လဲကျသွားတဲ့အချိန်မှာတော့စိုးရိမ်စရာကောင်းဆုံးချင်းဖြစ်ပီးတယ်တကယ်လို့ကြောက်စိုးမှမတိမဲအချိန်내ဘေးကိုလိမ့်ကျသွားပါကဒဲတဲ့ရေတို့ဖြစ်ရပေတော့မေကျွန်တော်ကူးကြည့်မေစရာကျိုးရှိတစ်ချောင်းသာပြေးလိုက်သူပြောတဲ့အတိုင်းကျိုးရှိတစ်ချောင်းပြေးတဲ့အခါခါမချီပြီးတော့တလုံးပေါ်မှာစားပြီးတော့ရှောင်နေတယ်ပထမတော့မုံဝင်းမီးဖြစ်နေပြီးတုတ်ဆုပ်တုတ်ဆုပ်ဖြစ်နေတာ အလေးလောင်းရောက်သွားပြီးအချိန်နှီးမှထူတော့မှတပြေးပြေးဆက်လျှောက်သွားလိုက်ရာတဖက်ကန်းကိုချော့ချောမောမောရောက်သွားလျတော့တယ်။သူကပါသွားတဲ့ကြိုးသားကိုတစ်ပေတပေမှခြေပေးလိုက်တဲ့အခါအဲ့ဒီကြိုးကိုအပြုတ်ပြီးတယောက်ပြီးတယောက်ကူးကြရနောက်ဆုံးမှအလုံးတဖက်ကန်းကိုရောက်သွားကြလျတော့တယ်။အဲ့ဒီနေရာရောက်တော့မှနားပြီးတော့ရေးနဲ့အစာတောက်တီကိုစားတောက်တယ်။ပထမအခက်ခဲတစ်ခုကတော့ကြော်ပြည့်နိုင်ခဲ့ကြလျတော့ပြီ။တဖက်ချောင်းကမ်းဘားမှာရှိတဲ့ဂူပေါအတွင်းကိုဝင်မိတဲ့အခါ ပထမဦးဆုံးတွေ့ရတဲ့အမတ်သားမှာကျွဲယုံအမတ်သားဖြစ်နေတယ်။ကျွဲယုံမှာဇာတာပိနံဖြစ်ပြီးတော့မအခိယကိုကူစားပြူတဲ့အယုံခொနစင်ကျဲကိုကူစားပြူတဲ့ဥကောင်းထိတ်မှရှိနေတဲ့အမတ်သားလည်းဖြစ်တယ်။ဒလုံနဲ့ခொနစင်ကျဲတန်းမှာပါတဲ့အမတ်သားတွေကိုကြည့်ပြီးဂူပေါက်တွေအတွင်းကိုတကုပ်ပြီးတကုပ်ဝင်ကြရမိယောက်ကိုရောင်းမသိရောက်လာနေတော့တယ်။ဒါအပြင်သူတို့ဥတီသွားနေတဲ့ဘက်မှာတောင်ဘဆူဆူဘက်ကိုဖြစ်နေအောင်အခုလောက်သွားမိပြီဆိုရင် ကူမာရစ္စတန်မြို့တိတ်ထားတဲ့အောက်ဘက်ကိုရောင်းနေတော့ပြီလို့ခံမှန်းလိုက်တယ်။ဘယ်နေရာလောက်ရောင်းနေပြီလဲဆရာ။မြေရင်းနဲ့တော့အတော့ခီးပေါက်နေတော့ပြီနော်။ကူမာရစ္စတန်ကထွက်ဆက်ကြရခီးမိုက်တွက်ထားတာ25မိုင်လောက်ပဲရှိတယ်။တောင်ဘက်ကနေမြောက်ဘက်ကိုခီးထွက်ခဲ့ကြတာ25မိုင်လောက်ရှိပြီးတော့အခုတောင်ဘက်ကိုဂူရီရက်နေလာကြတာမိုင်30ကျော်လောက်ရောင်းနေပြီလေ။ဒါဖြင့်ကူမာရစ္စတန်မြို့အောက်တိတ်ရမြပြန်ရောက်နေပြီလို့လား။ရှေ့ဆက်သွားရင်တော့ရောင်းတော့ပါပြီ။မြေပုံအညွန်တိုင်းဆိုရင်တော့ လာစမ်းသွားရအောင်လေဆရာနောက်ထပ်ဂူသုံးဂူကျော်ရောက်ပါပြီအဲ့ဒီဂူသုံးဂူကတဲဥကျွေးဆိုတဲ့ဂူကြီးပဲဆရာဂူနာမည်ကြီးရလဲနာမည်ဂျောင်းရနဲ့ကြောက်ဆရာကောင်းလာပါလားဂူကြီးထဲမှာဘလို့အန်ဒီမျိုးတွေရှိနေလဲမသိဘူးနော်ငါလည်းမသိတော့ဘူးဒါပေမဲ့တခါတော့ပြောနိုင်တာကမကိုပြင်းရရနာတွေကိုလွယ်လွယ်နဲ့တော့ရမှာမဟုတ်ဘူးလေဘယ်နေရာရောက်ရောက်ငါအချိန်ညိုကြည့်ပြီးတတိယတောင်လှရှပြီးတော့အဲ့လိုပြောပြီးမြေရောက်လမ်းတွေတိုင်းတနေရာမှတနေရာခွဲဆက်ခဲကြောက်နေတော့တယ် နောက်ဆုံးမှာတော့အလုံးကိုကျင်းမြောင်းနဲ့လှန်ကောင်းလန်တစ်ခုကိုခက်ခက်ခဲခဲကြော်ဖြက်ခဲ့ရပြီးတဲ့နောက်ခြေပြန့်ကိုယောက်သားလေးတော်တယ်။သူတို့ရောက်နေတဲ့နေရာမှာဒဲကန္နာရအောက်ပြီးအတော်နဲ့တဲ့နေရာကိုရောက်နေကြတော့လေအသက်ရှူရင်လေးရနေခြင်းကအံ့ဩစရာကောင်းနေလျတော့တယ်။တသွင်သွင်စေးချောင်းတွေရဲ့စမ်းချောင်းတွေကလည်းအဲ့ဒီနေရာတဝိုက်မှာရှိနေတာစမ်းချောင်းတဝိုက်မှာဝင်းလက်တောက်ပြောင်နေတဲ့အရာဝှက်တွေရှိနေရာကောက်ယူကြည့်လိုက်တော့ရွှေတုံနဲ့စိမ်းရိုင်းတုံတွေဖြစ်နေတာကိုတွေ့ရတယ်။ ကျပ်ပါနဲ့ပါလာတဲ့သူတွေကဝမ်းသာအားရနဲ့ကြောက်ယူကြတယ်။ရွှေတုံးတွေစိတ်နှုံးတွေဆရာကြီးကြောက်ယူထားမလားမကြောက်ပါနဲ့ကွာတရားတာလေးပါရယ်ရှိမှဒီထက်တတမှုရှိရတဲ့ရတနာပစ္စည်းတွေတွေ့ရမှော်မှာ။အဲ့လိုပြောတဲ့အတွက်လီမတ်ကမကြောက်ဖဲနေလေတော့တယ်။ဒါလို့ပြောပြီးတော့လိုင်းလန်ရှောက်ပွေးကြရနောက်ဆုံးမှာတော့ဂူဘောက်တစ်ခုတွင်ကိုဝင်ကြည့်တဲ့အခါမှာဒရိကန်တပွဲသုံးပွင့်ဆိုင်နေထားဖြစ်နေတယ်။ဂူဘောက်သုံးပေါက်ကိုတွေ့ရကြရလေတော့တယ်။ဂူဘောက်ဝရီမှာ၆တကားရီနဲ့ပိတ်ထားပြီး အဲ့ဒီနေရာမှာအမတ်သားတွေပုံပေါ်ထားနေတယ်။တဲဝူကျွေးအမတ်သားတွေဒါဖြစ်ပြီတယ်။တဏိပြောရမယ်ဆိုရင်မရဏအမတ်သားမျိုးဒါဖြစ်ပြီတော့တယ်။ဒီဂူဘောက်တွေင်းမှာမကိုပြင်းရဲ့နန်းစင်ရန်တာရှိရဲ့လေ။ဂူဘောက် ware ပြိထားတော့ဘလို့ဖွဲမှာလေ။တကားဘောက်မှာရှိရဲ့ကြောက်ရွရဲ့မျက်လုံးနေရာမှာမဟူရ်အချောက်ကိုကတ်ပီးလိုက်တာနေသူ့လူလိုရတကားတွေယာပွင့်သွားမှာပဲလေ။အဲ့လိုပြောပြီးတော့မဟူရ်အချောက်ကိုကက်စပါလက်ထေကိုပြန်ထည့်ပေးလိုက်တယ်။ကက်စပါကပါးရည်နဲ့ရရှိတယ်။ သူနဲ့ပါလာတဲ့ချက်ဒရာနဲ့ကလာနီယောက်ကိုဆေးခိုင်းလိုက်ပြီးသူတို့တွေကတနေရာမှာခြေနေတာချက်ဒရာကကြောင်းယုံတုံလို့ဆိုနဲ့မဟုရ်အချုပ်ကိုယူတာပြီးကြာယုတ်ရှိတဲ့ဂိုဏ်းကိုချေကပ်သွားလိုက်တယ်။ပြီးရင်နောက်မဟုရ်အချုပ်နဲ့ကြောင်းယုံရဲ့မျက်လုံးနေရာကိုထိပေးလိုက်တယ်။ခဏကြာအကြာဒကာကျက်ကဒဇုံတစ်ယောက်ကအထွေအနှီးဖြွန်ပေးလိုက်တဲ့ကဲဒုကြွေကနေမြည်ပြီးတော့ပွန်းသွားတာ။ကြောက်ဒကာကျက်ပွန်းသွားတော့အပေါဝါမှာရှိနေကြတဲ့ချက်ဒရာတို့တုံယောက်ကအတွင်းကိုခြေနေကြတယ်။အဲဒီခိုက်မှာပဲ ကူတွေမှာအခုံးငွေတွေထွက်လာပြီးသူတို့၃ရောက်ကိုဖုံးလွှမ်းသွားလိုက်တယ်။ညီမောင်ကကြံတဲ့သူတွေကိုဝေးဝေးနေရန်တရိပ်ပြလိုက်တဲ့အတွက်နောက်ကိုစုတ်ပစ်လိုက်ကြတယ်။အတန်ကြာတော့မိကုံးငွေတွေဖြစ်သွားတယ်။ချန္နရာတို့၃ရောက်စလုံးမှာအနှုမြငွေအသိန့်ခရတကယ်တို့ဖြစ်ပြီးတော့အယိုးစုဘွားကိုပြောင်းလဲသွားတဲ့အတွက်ကြောင့်သာဖြစ်နေပါတော့တယ်။ဂူဘောက်တွေကနှစ်ပေါင်းများစွာပိတ်လောင်ထားတော့ကျင်းထန်တဲ့ဓာတ်ငွေတွေကနေလောင်ထားသူလို့ဖြစ်နေပုံရတယ်။ဒီခုံးငွေတွေကအနှုမြဓာတ်ငွေလို့ပြင်ပုံရတယ်လေ။ ခင်ဗျားတီးရတဲ့တမင်ခိုင်းတာမလားခင်ဗျား ਨੇ ကြုံနေဒီညအောင်အတူတူရောက်လာတာဘလို့ကြုံပြီးတော့သိပါမလဲမလို့ခြင်းမူဂျန်နေနှစ်ပတ်ကူတော့ခင်ဗျားကိုယ်တန်ဖွင့်မိတော့မဟုတ်တာဂျန်စီတော့တခါတည်းတေဘုတာပြင်မိတော့ဏီမောင်ကမညင်းတာရိုးတဲ့အတွက်ဂျန်နေတခါတည်းနှစ်ပတ်ကိုဖွင့်ရံပြင်လိုက်တယ်မဟုညာကြောက်ကိုလက်ဝါးပေါ်တင်ပြီးသက်ဆိုင်ရာဝိညာဉ်တွေကိုတိုင်တဲကြည့်တယ်အဲ့ဒီခါကြောက်တွေမှပုံရိပ်တချို့ပေါ်လာတယ်အလဲကူပောက်တွေမှမိတောက်မိလျံတွေကိုတွေ့ရတယ် နောက်구방ထဲမှာတော့အန်ဒီကောင်နေရှိနေတယ်구방နှစ်ပောက်သလုံးမှာအန်ဒီတွေရှိတယ်ဒါပေမဲ့တင်းတို့အတွက်အန်ဒီရေခင်အောင်သူတို့ကောက်ွဲပေးချလိုက်မယ်ဒီလိုဆိုတဲ့အံကိုတဏီယာမှာကြားနေရအောင်သူရဲ့နားထဲမှာတော့စာတူးကြီးအတံမျိုးနဲ့တူတယ်လို့ထင်မိတာဒါကြောင့်ဂလုံရုပ်ပါတဲ့구방ဝကိုဖွင့်တဲ့ခါကြောက်တကားပွင့်သွားတော့ဘာမှမထူးကြပြီအဲ့ဒီခါကျမှကက်စပါရုကအနားဟောက်ကက်လာဝင်းကြတာအဲ့ဒီတကားပောက်မှာအတွင်းကိုလန့်နေမိအောင်နဲ့ထုတ်ကြည့်တယ် ဟော်အတွင်ဘက်မှာအစီအေးချထားတဲ့တက်တာတွေကိုတွေးချထားတယ်။အဲရီခာကကြာမှရရုတ်တဲတဲပြေးချရင်လည်းလူတချို့ကမီလောင်ကြီးတွေထပြီးလောင်ကျွမ်းခြင်းကိုခံရတယ်။ဂူပေါင်းဝအတွင်ကိုဝင်းရံချိုးထားတဲ့အတွက်အတွင်ရတော်မှမီလောင်ကြီးတွေယောင်လာပြီးဒလောင်ကျွမ်းခံရခြင်းသာဖြစ်ပြီးဂူထဲမှာကြောက်စရာကောင်းတဲ့အော်တန်တွေနဲ့အတူတချို့မှလည်းလဲကျခဲ့တယ်။နီမောင်ကတော့တတိနဲ့နေသူမလို့မီလောင်ကြီးတွေထွက်လာတဲ့အပြင်ရောက်အောင်ပြန်ထနိုင်နေတယ်။ဂက်စပါမှာ ရင်းကြီးတွေမေးဆွဲလောင်လာတဲ့အတွက်အပြင်းရောက်တော့မှဝိုင်းဝန်းညီသက်ပြရတယ်။သူတို့လူစုမှ၅ရက်တာကျတော့တာ။ရဲနာတွေတွေ့နေပြီးမှတော့မရဘဲနဲ့မပြန်ဘူး။ဒီတစ်ခါတော့ခမရတို့၃ရက်အတွင်းအောင်ရင်ဝင်ပြီးတော့အန်ဒီကင်းတော့မှကျုပ်တို့ပဲဝင်ခဲ့မယ်။အဲလိုတနံနဲ့ချိန်ပြီးတော့စိတ်ခိုင်းမြန်နေ။ဒါကြောင့်နောက်ဆုံးချက်နေတဲ့ဂူပေါင်းဝကိုဖွင့်ရပြန်တယ်။အဲရစ်ဂူပေါင်းမှလည်းကြောက်ကြကားပွင့်သွားကားတော့အပါမမထူကြပဲ။ဒါကြောင့်နေမောင်တို့၃ရက်ကရှိတ်ဆုံးမှအရင်ဝင်ကြတယ်။ အတွင်းဘက်ရောက်တဲ့အထိမြေတုံးများမထူကြတော့မှအတွင်းဘက်မှာမြင်နေရတဲ့တတားတွေရှိရာဘက်ကိုရှောက်လာခဲ့ကြတယ်။တတားကြီးတွေမှာကျေးနဲ့ပြုတ်လောက်ထားတဲ့တတောင်၊ကြောက်နဲ့ပြုတ်လောက်ထားတဲ့တတားဆယ်လုံးခန့်ရှိနေတယ်။အဲ့ဒီနေရာမှာနေပောင်းများစွာကြာမြင့်နေတဲ့ရင်းညွင်ရည်နဲ့ပင်ကူအိမ်တွေကဖုံးအုပ်နေလျော်တယ်။အဲရစ်ခိုက်မှာပဲကက်စပါပြေးရောက်လာတယ်။တတားတွေကိုမြင်တဲ့အခါအဖုံးဖွင့်ရံအညုံညို့စူးစောက်တော့လဲမရတဲ့အတွက်စိတ်မရှိတော့ဘဲတနတ်နဲ့ပြေးဖွင့်နေ။ က ੁਰ ခေါလောင်းမလေးတိတ်တိတ်တုံသားလိုက်တဲ့တနတ်ကျပြည့်ဖွင့်နေတဲ့အတွက်စိတ်တံတချို့အဖုံးပွင့်သွားတယ်။အဲချိန်မှာတော့ညောင်မြားလှစွာသောရွှေငွေကြောက်မြိတ်ဧရဏာရီကိုတွေ့ရတယ်။ဟာမကုတ်ပြင်းရဲ့နန်းစီရင်နာရီကမနှဲပါလား။ဒီပစ္စည်းတွေတောင်ရရရင်တော့ဒီကဘာလုံးတော်ဝယ်လိုက်လို့ရပြီ။လောကမှာငါအချမ်းသာဆုံးဖြစ်ပြီကွာ။အဲဒီလိုကက်စပါကတွေးယူတွေးနေအောင်ဟင်းလိုက်တယ်။ဒီနောက်တခြားတက်တော်တွေကလည်းတနတ်တွေနဲ့တဒိန်းတဲပြစ်ပြီးတော့ဖြန့်စီခဲ့အခါ အလုံးယရဏတတ္တရီခြေတာဖြစ်ပြီတော့ယ်ကက်စပါရိုကယရဏတွေကိုလောဘတကြီကြီးနေစမှာဂူအတွင်းနေရာအနှံ့ကနေထိုးကြတဲ့တန်တွေထွက်လာတယ်။အဲ့ဒီတန်တွေတော့နေမောင်ကတရေပြုံးမိတော့လေလောဘဆော်တက်နေတဲ့ကက်စပါရိုကတော့တရေပြုံးမိမှမတူကြပဲခဏကြတော့အတန်တွေကဂူပေါဝါနဲ့တစ်ပြေးပြေးနဲ့หนีလာပြီ။နေမောင်ကအတန်ကြောင်ရကိုမြေတောင်မှခတ်ဆိုင်နေတယ်။ချိန်နေရင်မှပဲဂူပေါဝါကနေဘလုံးရယ်ခန့်ရှိတဲ့မဲမဲတန်အလုံးကစိတ်ဝင်လာလိမ့်တယ်။ စစစီရပါလေငားလည်းမသိဘူးဘယ်မှာမသွားနဲ့ကြောက်ဉျဉေလုံးမဖြစ်တော့ငါနောက်မှသာရက်နေအဲလိုနဲ့ရောက်ကောတရေပြလိုက်တယ်အဲ့ဒီအချိန်မှာပဲဂူပေါကမှဝင်လာတဲ့မဲမဲတဲ့ဏနေကမင်းမွေးကိုရောက်လာတယ်အလိုလေလူကောင်းပြက်ကြီးတွေပါလားလီမတ်ကအလန်တကြားနဲ့ထားအောင်လိုက်တယ်ဒေးတန်ကြောင့်ကက်စပါရိုလည်းတည်သွားတဲ့အတွက်လဲ့ကြီးရဲ့ဂူပေါသုံးပေါမှဝင်လာတဲ့ဥကောင်းပြက်တွေမှာ5လုံးခန့်ရှိနေတယ်ကလာနုမျိုးမျက်နာတွေဖြစ်ပြီးဉေလုံးနေရပွက်နေတာ ဒက်စပါရုံမှာအနေနာရောက်လာတဲ့ဥကောင်တွေကိုတနတ်နဲ့ပြည်သူအပြည့်ဓာတ်နဲ့ခုတ်တူခုတ်ချတော့လေဥကောင်ပြက်တွေကတလုံးမတလုံးတခုပြီးတခုရောက်လာတဲ့အတွက်မတက်နိုင်တော့ဘူးဥကောင်ပြက်တွေကလူရှိအောင်ရောက်လာတာနဲ့လေပင်းနဲ့မျက်နှာရှိအောင်ရောက်သွားပြီးသွားနဲ့깟ဖြတ်ကြခြင်းသာဖြစ်တယ်။ဂူအတွင်မှာတော့အော်တန်ဟစ်တန်တနတ်တန်တွေဆူညံနေတာနီမောင်ကနောက်မှလူနရုပ်ကိုခုံဂူပြင်းကိုပြန်ထွက်ရန်ကြိုးစားတယ်။ဒါချို့ဥကောင်ပြက်တွေကသရုပ်ရှိအောင်ရောက်လာတော့လေအနားရောက်လာတော့မှ အန်နီယံပေးပင်းနဲ့တွေ့ထွက်သွားကြတယ်။ဂူပေါင်းဝမှာတော့နောက်ထပ်ရောက်လာတဲ့ဥကောင်ပြည့်ကြီးကရှင့်နေပြီးဥကောင်ပြည့်တွေုံမြင်တော့နေမောင်ကလည်းအတော်လေးကိုထိတ်လန့်သွားလိမ့်တယ်။နောက်တော့မှသူ့ရဲ့လက်ထဲမှာရှိနေတဲ့မဟုတ်ရကြောက်ကြောက်အန်နီယံပေးကြမယ်ရင်းမိတဲ့အခါအနေငယ်စိတ်သက်သာရာရသွားပြီးရှေ့ကိုတဖြည်းဖြည်းချင်းတိုးသွားကြလေတော့တယ်။ဥကောင်ပြည့်ကြီးများကသွားပြည့်တာနဲ့နေရနေတဲ့မျက်လုံးကြီးတွေနဲ့ကြည့်ုံသာကြည့်နေပြီးအန်နီယံတော့မပေးကြပဲ လိုနေအောင်သုံးပါတော့အန်ရဲကင်းစွာနဲ့ဂူပြင်မရအောင်ပြန်ထနိုင်ခဲ့ကြလေတော့တယ်။သူတို့ပြန်ထလာတော့ကက်စပါကနောက်ကနေတွေးတွေးတဲနဲ့ကြောက်လိုက်တယ်။ငါ့အောင်မထားခဲ့ပါနဲ့ခေါ်တော့ကြပါခေါ်တော့ကြပါကွာ။လဲကျနေတော့သူ့ရဲ့လဲဘဲမမှာဥကောင်းပြည့်ကြီးတလုံးကတရက်ကပါလာတော့တွေးရတယ်။ပြေးလိုက်လာရင်လည်းလမ်းခုလတ်မှာရင်ဘိုင်းကလေးလဲကျသွားတာကိုမြင်လိုက်တယ်။မတက်နိုင်တော့ပဲသူ့အတွက်ဘယ်လိုမှကယ်တင်စင်မရတော့ပဲအဲ့ဒီအချိန်မှာဂူတင်မကကြားနေရတဲ့အော်ဒန်ဟစ်တန်နဲ့ တနတန်ရမှာကြရော်ပဲနေမောင်တို့လည်းလာလန်းတိုင်းအစဉ်အဆက်ပြန်ထွက်သွားကြပြီ၆ကားတစ်ဖက်ကိုရောက်တဲ့အခါတို့တို့တရားဖြစ်အုံပြခဲ့တဲ့တပ်ပင်ကြီးတွေကကြောက်ထဲဖြုတ်ချပစ်ခဲ့လို့ရတယ်။ဒီနောက်ကလအုပ်တွေထိုင်းနေတဲ့ညောက်ပြန်ထွက်ခဲ့ရအဆောင်နှစ်ယောက်ပါပြီးတော့တေးနေတာတွေ့ရပြီးတော့ဘက်ရှွာမျိုးဘက်ကဦးတီကထွက်ခဲ့ကြလို့ရတယ်။ဘက်ရှွာမျိုးကိုချောချောမောမောပြန်ရောက်ခဲ့ကြပြီးနောက်မှာတော့မနောတုခဂီဟာကိုတွားရောက်ပြီးအနှားယူကြောင်းရတယ်။ ဒါပေမဲ့လေကြာကြာတော့အနားယူလို့မရကြပါကြေးဘာလို့လဲဆိုရင်တော့အရှားတိုင်းနေရာအနှံ့အပြားကိုဆီမီဆီလျံတွေကုစားလာရတဲ့တချောင်းသာဖြစ်နေဂျပန်တပ်တွေတို့တိုက်ထုတ်ပြီးဗြိတိရှားတပ်တွေကနေရာနှံ့ကိုသိမ့်ပိုက်လာနေတော့တယ်ဒါကြောင့်ဘက်ရှွာမျိုးမှလည်းကြာရှည်မခံနိုင်တော့ဘူးမိမောက်နေနဲ့တာဝန်ယူဆောင်ရွက်ပေးရတဲ့ကိစ္စတခုပါလာတဲ့အတွက်အဲ့ဒီတာဝန်ကိုဆောင်ရွက်ပေးရတယ်တခြားမဟုတ်ဘဲမဟုတ်ရကြတော့ကိုမူလနေရာဖြစ်တဲ့နဖျားကျောင်းကိုပြန့်ပို့ပေးရတဲ့ကိစ္စအောင် နတ်ပြားเจ้าရှိတဲ့နေရာမှာ구마리스တန်မျိုးရဲ့အနောက်ဘက်တောဟုတ်တွေတွင်မှာဖြစ်ပြီးအဲ့ဒီနေရာရောက်အောင်သွားရဒီမှာမလွယ်ကူလာပြီနေရာနဲ့ဗစ်တရှာစက်သားတွေရှိနေတဲ့အတွက်ကြောင့်ပုံရှုကွယ်ရှုသွားကြရတယ်ဟယ်လင်ကနေခဲ့ပြီးလီမတ်တယောက်ကသာသူ့နဲ့အတူလိုက်ပါလာတယ်နတ်ပြားเจ้าကိုချော့ချော့မှုမှုတွေရောက်သွားပြီးအဲ့ဒီနေရာကိုရောက်တဲ့အခါတချိန်တွဲခဲ့ပူတဲ့ဇာတို့ချင်းနဲ့ပြန်တွေ့ရတယ်ဒလုံးနဲ့လီမတ်ကိုမနောတုခအင်ကြီးကိုလွှဲပေးခဲ့ပြီး တရုတ်ယင်းဤစာတောင်းရန်ပေးထားခဲ့ကနေမောင်နဲ့ဟယ်လင်တို့ယောက်ကပင်လေကူတင်မောင်းနဲ့မြန်မာပြည်ကိုပြောင်းခဲ့ကြလို့ရတယ်။အရိယာနေတစင်အချိန်လေးကြည့်ပြီးအင်္ဂလန်ကိုခ யி စက်ကြအောင်မှဖြစ်ပြီးတယ်။အင်္ဂလန်ဘက်မှာအထားတွေအမွေပစ္စည်းတွေထောက်ယူရန်ကြိမ်းစာမှာတရုတ်မျိုးအတွက်တော့အရေးမကြီးလာတော့ပါစေ။အရေးအကြီးဆုံးကတော့တရုတ်မျိုးရဲ့ဘဝရှည်ရေးအတွက်တိုင်မဲဆွေးနွေးရတာရှိတော့တယ်။ဒီမှာတော့ကတော့မောင်နဲ့ခုလိုဆုံတွေ့ခွင့်ရပြီးတဲ့နောက်မှာကျွန်တော်ရကပါမှအရေးမကြီးပါဘူး။ မောင်မလေးဟယ်လင်းနဲ့မပြောနိုင်မဲစုံစည်းခွင့်ရတော့ရှင်းတတ်မိရဲ့လေမောင်ကကျမဘောမှာတစ္ဆာရှိရှိနဲ့တတက်လုံးနဲ့တွဲသွားမလားလက်တွဲသွားဖို့ရွေးချက်ရှိလို့ချက်သူဖြစ်ကိုရွေးချယ်ကြတာပေါဟယ်လင်းရဲ့ဟယ်လင်းကမောင်ချက်ကိုခုထိမြုံသေးဘူးလားရုံစီပါတယ်မောင်ရဲ့ဒါကြောင့်လေကျမဘောကတခုလုံးပုံအပ်ထားခဲ့တာပေါကျမဘောမမလွဲပြီးတခြားဘာမှမလိုအပ်တော့ပါဘူးမောင်အတွက်လေဟယ်လင်းရှိနေရင်အရာအားလုံးပြည့်စုံနေပါပြီ ဒါလို့ပြောဆိုတာသူမကိုလေးကိုထွေးပတ်ထားလိုက်တော်တယ်။ဟယ်လင်းကလည်းရင်ငွေနဲ့တိုးဝင်လာပြီးတော့တင်းနဲ့ပြန်ပတ်ထောင်းလိုက်တယ်။သူတို့နှစ်ဦးအတွက်လောကကြီးမှာအချစ်ကလွဲပြီးတော့တခြားရာမှန်သမျှအရေးကြီးတော့မှာမဟုတ်ပါခြင်း။ဒါပေတော့ချက်ချင်းမြတ်တာတည်ချက်သူတွေအတွက်အရေးကြီးဆုံးအရာတာဖြစ်တော်တယ်။ချက်ချင်းမြတ်တာရှိနေတဲ့၍ညီတိအရာမဆိုကြော့ပြက်နိုင်စွမ်းရှိတယ်။အခက်ခဲဥဒမြဖေရှားနိုင်စွမ်းရှိတယ်။မြုံလင်းချက်တွေနဲ့ဖွဲ့စည်းထားတဲ့ချက်ချင်းမြတ်တာရှိနေတဲ့၍ ချက်သူတို့ဘဝမှာလှပနေကြဖိနေမိအခုညီမောင်နဲ့ဟယ်လင်းတို့တွင်ချက်ချင်းမျက်တာလွဲပြီးဥစားပေးွေးချင်ရမယ့်အရာမရှိနိုင်တော့ပါခြင်းဒီကနေ့ Ghost Story Bomb Channel ကနေဒေါင်းလုဒ်ဆက်ပေးခဲ့တာကတော့စာရေးသူတရိဆက်ကရေးထားတဲ့နေမင်းဒရငွေရဲတွဲဆိုတဲ့စိတ်ဝင်စားဖို့အပိုင်း၃စသိမ့်မှန်းကိုဒေါင်းလုဒ်ဆက်ပေးခဲ့တာပါနောက်တစ်ခါမှာဆိုရင်လေပြိတက်တွေ channel တက်စီမယ်ဇလန်အကြောင်းရူတာဆက်လက်ွေးချထောင်းလုဒ်ဆက်ပေးမှာဖြစ်တဲ့အတွက် စောင်းမြောင်ကြည့်ရှုအားပေးချစ်ခင်ကြပါဦးလို့ပြောချင်နေတဲ့ဒီကနေ့စိတ်ဆန်းနေနှုတ်ဆက်လိုက်ပါရစေ။အခုလိုမျိုးကျွန်မတို့ရဲ့ channel ကိုအဆက်အစပ်ကြည့်ခင်အားပေးကြည့်ရှုတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။အေဂျင့်အောင်မြပြေရှင်ကျင်းဒီတို့သာအဆက်ထောက်မှပြန်ဆန်းနိုင်သူတွေဖြစ်နိုင်ကြပါစေကြောင်းဆုမွန်ကောင်းတောင်းရင်းနဲ့နှုတ်ဆက်လိုက်ပါရစေ။